ကျွန်တော်နာမည်ကတော့ဆူလေးမှာရှူနောင်းမွေးမြေခေတဲ့တက်တန်းမှာတော့ အညမန်နယူးဇီလန်လူသားနွားစီမံကိန်းနဲ့2014ခုနှစ်မှာစတင်ဆောင်ရွက်ခဲ့ပါတယ်။အဲ့လိုဆောင်ရွက်တဲ့အခါမှာနဂလေးများကိုမွေးကင်းစားနေစာရေးမှာအမှတ်တမ်းများတရားပြည့်စုံပြီးမှာဖြားရှိပါတယ်။စီမံကိန်းကကြံပြည့်တဲ့အတွင်းနွားလေးတစ်ကောင်ကိုနွားတို့တရက်ကို9လီတာတိုက်ကျွေးနေပါတယ်။နဂလေးများကိုကောက်ရိုးမကျွေးဘဲနဲ့မြက်ပဲကျွေးတဲ့အတွက်ကြောင့်မလို့ကြီးထွားသောကောင်းမွန်ပြီးနဗနမ်းများလည်းအသက်နှစ်နှစ
ကျွေးမှာကောင်းမွန်လာတာကိုတွေ့ရှိရပါတယ်ခင်ကနွားများကိုကျိုးချီမွေးတဲ့စနစ်နဲ့မွေးမြူပြီးမှာယခုခါမှာတော့နွားများကိုကျိုးများမချီပဲလွတ်လပ်စွာမွေးမြူထားပါတယ်အစာနဲ့ရည်ကိုလည်း24နာရီမပြတ်အောင်ထားရှိထားပေးပါတယ်ယခင်ကကောက်ရိုးကိုအဓိကထားကျွေးပြီးမှာယခုခါမှာတော့ယခင်များစိုက်ပျိုးပြီးမှာကျွေးမွေးတဲ့အတွက်ကြောင့်မို့နမများလည်းနှုတ်ထွက်နှုံဘုံမူကောင်းမွန်လာပြီးမှာတောင်းအောင်တော့မှလည်းဘုံမူတိုး
ကျွန်တော်တို့ချမ်းကိုကုညီဆောင်ရွက်ပေးတဲ့အတွက်မြန်မာနယူးဇီလန်လူသားနွားစီမံကိန်းကိုအထူးပဲကျေးဇူးတင်ရှိပါတယ်